အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ channel ကပြန်လဲကြိုဆိုလိုက်ပါတယ်စနေနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ် January လ10ရက်နေ့ရက်နေ့9ရက်နေ့အတွင်းအရာရာဆင်ပြေမယ်ကိုဆောင်ရွက်သမီးများထွန်းထုတ်ပေါပေါနဲ့တိုးတက်မယ်မိကောင်းဆွေကောင်းထောက်ကူရမယ်ပြိုရသူတွေစမ်းဖွဲ့မယ်မင်္ဂလာကိစ္စတွေချုံမယ်အလောက်ကန်ဘဝကန်တိုးတက်ခြင်းနဲ့အလိုပြည့်စုံခြင်းနဲ့လွှမ်းမိုးနေတဲ့အခါကောင်းကိုခြုံတွေ့ရပါပြီ။ January လတည့်ရက်နေ့ကဒုသမဆင်ပြေမှုနဲ့တိုးတက်မှုတွေပေါ်ပေါက်ပြီးကောင်းခြင်းကံတွေပေါ်မယ်။နှစ်ရက်နေ့မှာအခက်အခဲလေးတွေနဲ့ကြုံပြီးမှအလိုရှိရာပြည့်စုံသွားနိုင်တယ်။3ရက်နေ့မှာကောင်းသောကံနဲ့တိုးတက်မှုတွေဆက်တိုက်ပေါ်ပေါက်မယ်။4ရက်နေ့မှာရင်းနှီးသူများနဲ့စကားများတဲ့အရာဝေးရာဆက်သွယ်ကောင်းကိုခြုံမယ်။5ရက်နေ့မှာငွေချေးလက်လာပါကံကောင်းခြင်းနဲ့တိုးတက်ခြင်းကိုခြုံမယ်။6ရက်နေ့ရှင်ပြိုင်မှုမှန်သမျှအောင်မြင်ပြီးတိုးတက်သွားမယ်9ရက်နေ့မှာရံပတိပက္ခဏနဲ့ကြုံတက်တယ်မြောက်ရက်ကိုတည်သွားစရာနဲ့ဖြစ်တတ်တယ်စေနိုင်ခွဲနဲ့ဆက်နွယ်နိုင်ကြအသွားလာဂိယူဆက်ရပါလိမ့်မယ်အင်္ဂါနေ့တနင်္လာနေ့ဗုဒ္ဓနေ့ဝေစုတွေကိုကောင်းချုပ်ပေးလိမ့်မယ်တနင်္ဂနွေနေ့တောက်ချာနေ့ဝေစုများကြောင့်ပြဿနာခက်ခဲလေးတွေနဲ့ထိတိုက်တွေ့ရတတ်တယ်8သုံးလေးကလေးနဲ့ချိုးပေးတယ်အနဲ့ရောင်ပြာရက်ရောင်ပြီးခိုးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်ရင်ထူးထူးခြားခြားအောင်မြင်နိုင်ပါတယ်လာပြည့်နေ့နဲ့တိုက်ဆိုင်တဲ့ January လ5ရက်နေ့မှာအိမ်မှာရှိတဲ့ဖျားစင်မှာပန်းအနီတစ်ပွင့်တင်ပြီးတော့အလိုရှိရာဆူတောင်းလိုက်ပါထူးထူးခြားခြားဆူတောင်းပြည့်သွားပါလိမ့်မယ်ကျေးဇူးတင်ပါတယ်တနင်္ဂနွေနေ့ဝေသူအားလုံးမင်္ဂလာပါ2023ခုနှစ် January လ10ရက်နေ့ကနေ9ရက်နေ့တော်တွင်မှာကံကြမ္မာအပြောင်းလဲတဲ့တိုးတက်မှုတွေနှစ်သက်မှာတပြိုင်တည်းထဲပေါ်လာတယ်။ရှင်မချက်စစ်တွေကိုလက်တွေ့ကောင်းထဲဖော်နိုင်တယ်။ဥတီလိုက်တိုင်းတိုက်ခတ်မြင်းများရှိစေအားလုံးသောအခက်အခဲတွေကိုချော့ဖြတ်ပြီးတော့အပြောင်းလဲတဲ့တိုးတက်မှုတွေကိုဖန်တီးနိုင်တဲ့အခါကောင်းကိုရရှိပါတယ်။10ရက်နေ့မှာကောင်းသောအပြောင်းလဲတဲ့ဒက်လိုက်တွေပေါ်ပေါက်မယ်။ရှင်မချက်စစ်တွေစတင်ဆောင်ရွက်နိုင်တယ်။နေ့ရက်နေ့မှာပြတ်တောက်နေတဲ့ဆက်သွယ်ရင်းနဲ့ပြန်လည်ချိတ်ဆက်ခြင်းအရဝေးနဲ့ဆက်ဆက်ခြင်းတွေချိုးပေးတယ်။၃ရက်နေ့အထူးကောင်းတဲ့နေ့ဖြစ်လာတယ်။ရှင်မကျအောင်မြင်မယ်၄ရက်နေ့မှာငွေဝင်နဲ့ပြန်ထွက်တယ်မမြဲဘူးတံမဲအပြောင်းလဲတဲ့တန်လန်းတွေကိုဖန်တီးတဲ့ကံကြမ္မာရှိတယ်။၅ရက်နေ့မှာရန်နဲ့ရှင်ပြီးလောက်ရတာတွေချုံမယ်။တံမဲအိနေ့ဟာလာပြင်းနေ့နဲ့ဂျာသာပြင်းနေ့နဲ့တိုက်ဆိုင်တဲ့အတွက်အိနေ့မှာသပြင်ကားမျိုးဖျားတင်ပြီးအလိုရှိရာဆူတောင်းရင်ပြည့်စုံနိုင်တယ်။6ရက်နေ့ကတော့မိကောင်းဆွေကောင်းထောက်ကူရခြင်းဘဝတိုးတက်ခြင်းတွေရှိတယ်။9ရက်နေ့မှာပစ္စည်းပြောက်တတ်တဲ့ရံတိုက်ခတ်လေးတွေရှိတတ်တယ်။အနောက်ရက်ကိုတည်သွားစရာတွေရှိတတ်တယ်။ညနေ10နိုင်ခွဲနဲ့3နိုင်တော်တွင်မှာစိတ်ပင်ပန်းစရာလေးတွေရှိတယ်။မတော်တဆနေရရှိတယ်။ကြံချိန်တွေမှာအကုန်လုံးကောင်းတဲ့နမိတ်နဲ့တိုးတက်ခြင်းကကျွန်မတွေလွှမ်းမိုးနေပါတယ်။တနင်္လာနေ့ကနေဗုဒ္ဓနေ့ဝေစုတွေကောင်းချုပ်ပေးပြီးတော့တနင်္ဂနွေနေ့စနေနေ့ဝေစုများကြောင့်စေနောက်ရှိတဲ့ရှိတတ်ပါလေတင်္ဂါခုကနန်းနေချိုးပေးတယ်အဝါရောင်လေမောင်ရောင်နှုတ်နေအောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်ပါအဝါရောင်ပန်းဝင်လေးတွေဖျားကတ်လူပူဇော်ပြီးတော့အလိုရှိရာဆူတောင်းရင်လိုရာဆန္ဒပြည့်ခြင်းနဲ့ချိုးပေးခြင်းများရရှိပါလိမ့်မယ်ကျေးဇူးတင်ပါတယ်